ဒီမဲ့ပေးတော့တရားသာတော့မယုံမရှိနဲ့မှန်တယ်။ကြာသာပရိစ္ဆာပြီးတော့စနေနံဆုံးနဲ့နာမည်ပိုင်ရှင်နဲ့ချမ်းသာမယ်ဆိုတဲ့အဟောအဲ့ဒါအဟုတ်မှန်။ဘဲတော်ကြီးဘဲကြာသာပရိတော်စနေဘဲတော်ဘဲတော်ကြီးတော်ချမ်းသာချမ်းသာမှာပေါ့ဗျဒီကောင်ကဆိုင်ွယ်ရှိရင်လူရှင်တော်လုပ်တယ်။ဆိုင်ွယ်မရှိရင်ဟောဒီကောင်ဗီဒီယိုရိုက်တာဗီဒီယိုရိုက်တာအမေတာတာပဲပဲလေအမေချစ်တဲ့တာတာပဲပဲခုဗီဒီယိုဇာတ်ကားညားရိုက်ပြီးပါပြီဗျ။ဟုတ်ကဲ့ကံကောင်းနေတာတာပဲပဲလေဗီဒီယိုရိုက်ကော်လေခုဗီဒီယိုလောကကြီးပိတ်လိုက်ပြီတဲ့။ရေးခွက်ပြက်သွားတာကြည်ကြတော့ဘီရလောကရေးခွက်ပြက်ပြီမမင်းရုပ်ရှင်ရရတယ်မို့လားရုပ်ရှင်ရပြီပါဗျာဘယ်တော့ရုပ်ရှင်မင်းသားဖြစ်ဆက်မှုကပြိတ္တာကျင်ညာခဲ့မယ်ထွက်ရင်အားပေးလိုက်ဘယ်တော့ရုပ်ရှင်မင်းသားခေါင်းဆောင်မင်းသားသူရိုက်ထားတဲ့ဇာကနာမည်ပြောခဲ့မယ်ဘယ်တော့ရိုက်တဲ့ဇာကနာမည်ကမျက်ရည်ကျလည်းမငိုဘူးတဲ့မောင်လာဟာရဲ့ကြည့်ကြည့်ပြောပါဟဲ့ကလေးပုံစံမွားမေးအောင်မသိပါနဲ့မျက်ရည်ကျရင်ငိုတာပါဟဲ့မောင်လာဟာရဲ့ကြည့်ပြောပါဟဲ့စက်မှုတက်ကငကောမှာစောက်တဲ့ရထူပါပြီကနေမင်းမျက်ရည်ကျလည်းငိုတာမဟုတ်ဘူးရဲ့တချို့ကဝမ်းသာလို့ကျလည်းမျက်ရည်ရှိကျင်းနဲ့လို့ကျလည်းမျက်ရည်ရှိဟုတ်လားညနေတော့ကြည့်ပါလားအလူအိမ်မှာကောင်မလေးရဲ့ကျက်သွန်လေးတိတာဟုတ်တယ်ဟုတ်တယ်ကျက်သွန်ကိုယ်လေးမျက်လုံးနဲ့ဝင်နေမျက်ရည်ကကျအဲဒါသူတို့ငိုနေတာမဟုတ်ဘူးမငိုတဲ့ပြင်အတင်းပြောတာတော့မပြတ်ဘူးရဲ့မောင်ရတမျိုးလုံးအားပေးပါဦးများဘယ်ဘက်အကူပါလဲဘယ်လိုရည်ဇာကနာမြေကြီးကြလဲမငိုဘူးအဲ့ဒီဇာကနာမှာဘယ်တော့ကဟိုနေရာကတရုတ်ဆောင်ပြောပြလိုက်ငဆွန့်နေရာကငဆွန့်ဆိုတာခင်ဗျားတို့ကသိချင်မှသိမှာငဆွန့်ဆိုတာဇကားမပြောတာအာအာကြီးပေါ့ဗျာအာအာကြီးပေါ့မောင်လာဟန်ရဲ့ဇကားပြောမှာကောင်မလေးတွေကစွဲလမ်းမှာပေါ့စောက်ပါကြီးဘသူကဒါကြိုက်ပါမလို့ဇကားမပြောဘူးညံ့အဘူရနဲ့တရုတ်ဆောင်ပြိတ္တကသဘောကျမင်းအကယ်ဒမီတော့ဗျာပြောကြည့်ရှင်ဘုန်းနဘုန်းနဘုန်းကြပါဦးစကားလာမပြောတော့ငါကြီးရကြအဲအဲ့ဒီကတော့ဘယ်တော့အာအနေရကတယောက်ဆာမှာအဲ့ဒီကတော့ဘယ်တော့ရအဖေလဲပါဘယ်တော့အဖေကချီတစ်ဖက်ခွင်ဘယ်တော့အမေကြီးကမျက်မမြင်သူတို့နေတာကတော်ရွာအလေဒီကြတဲ့ဘယ်တော့ကြီးကယောဂါသေးတနအောင်မိုးကြုံးပြချုပ်ပြတာမောင်လာဟာရေမထုတ်ဘူးစောက်ပြနေအောင်ပြောစောက်ပြနေအောင်ပြောအဲ့ဒီကားမှာဘဲတော့နဲ့တွေ့ရမယ်မင်းသမီးနာမည်ကခွာညိုခွာညိုကလူလာတဲ့ကောင်မလေးဟုတ်ပါဘူးသူခွာကြီးကညိုနေလို့ပါကျွဲမကြီးနဲ့မှနေပါမယ်မောင်လာဟာရေခွာကြီးညိုနေကျွဲမကြီးပါเบเร่เนขวัญญูขวัญญูเนเบเร่ก็เตียวอะไรนี่ดีเลยงงๆเลเนี่ยอดูจี้ล่ะจะจี้เนี่ยอวยยောက်ล่ะတော့เบเร่เนขวัญญูอ่ะอเนนี้ยาก็นี่อเนเวยล่ะอเนนี้มาแล้วฉิไล่ไปแล้วเฮ้เบเน่เวยอ่ะมาอ่าเวยมาบ่ขวัญญูอ่ะမျိုးเปียงบาโลเปียงหนองสุดแล้วนี่เปียงโดดนี่ไม่เป็นหนันโลถั่วไปได้แหละทีนี้เนี่ยนิดโดจะแล้วขวัญญูอ่ะยัวเล่นล่ะไอ้นี่มาเบเร่ก็งาชิดูลาไปกว่าไอ้เนี่ยนี่ปี้ถั่วล่ะเบโรวะยาเหมี่ยวพยานี่ตองโกตวอควายยอตองไทกันนี่เหมี่ยวโกล่ะมะยะบอเนชินไดตวายินตวายินเนี่ยไดซูโบนามากาบิงปอกตวาดอบอดาน้อมมากาบิงปอกปะอภัยดีเนตุ้ยซามาไอ้นี่โหละตุ้ยเลยเบโรวะควายญูโกตะอาชิควายญูวะเนเบโรโกตะอาโกมุ้งชิไลปะโดเฮมาตุ้ยละจามาโดไอ้นี่มาเบโรวะตูชิเนี่ยจองควายญูโกยินพ่วยควายญูมีเซนละละเนาะควานญูเมียเฉิดเลียนี่เดมาง่ายเมตตาสงญูเวไปได้ควานญูบาโลยัดจันนาโดเช็ดเมียไอ้นี่กาลมาสกามาเปาะดาปูอะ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 ยีดาสกาเปาะดาอะอะโลเปาะมาอะอะเมียเยเบยเจียเบยเจียเบยนี่เบยบายบายเบยบายจับปะจาบะจับปะบาบายบายจับปะจาบะจับปะจาจับปะเบยโดเปาะดาโหควานญูอ่ะน้าไม่เลยตู้สอก้าเนี่ยทีนี้เบยโดปาโหซั่วยัดเกดาเผาะအဲ့ဒီမှာဘေလိုကအားလေးကိုလက်နဲ့ပုတ်လုံးနဲ့ကမျက်ရည်တွေကျမငိုဘူးမငိုဘူးလို့မငိုဘူးစက်တမကနေငိုချပါတော့ဟဲ့ဒီလိုနဲ့ခွာညိုကတငယ်ရည်နဲ့ပေါင်းပြီးတော့မြေစိတ်ကိုရေးသွားချူရေးချိုးနဲ့ခွာညိုရေးနစ်အဲ့ဒီမှာဘေလိုကကဲတင်းရှင်တမတမငါချစ်သူကငါကဲမယ်တမတမပြေးတာတမကန်းစားရောက်တမကန်းစားတော့ဖနက်တီချူတမတမအဲ့ဒီချူတမတမပစိုးချူတမတမမောင်းမရောချူဘာကြမ်းဘာကြမ်းအမေကဘောပေါ်ရတဲ့ဘာဘာမချလို့မရဘူးတဲ့ဘောပေါ်လိမ့်မယ်ရေမကူတော့ဘောင်းဝင်ယူခဲ့ကြပါဘောင်းဝင်ဆောင်နေငါချင်းသူတည်တော့ပါပဲဆိုဘယ်တော့ရရေတဲ့ကိုဒိုင်းမထိုးစင်တော့ဝုန်းဆိုအဲ့
lu le thu si yo au ka jao song ne be lo kaung ne dai mi bi be lo yi pwe yin bi de yo bya ai di ka de ma be lo a a nia ka ni a the ma kaung ne de yo lou bya a the ma kaung ne de yo lou bya ma mo lu ko win le khmyar le piang pi do mho sa ma lou ba min na min na lou shi ka ma ya ma le de pao le pao la ยังก้มมาบ่อ๋อกะมาหลูมาเตมาจอกบาเลยบ่เตยดาอีแท้เปียวดอกกะมามงซามาอ๋อมาเบ้อเนาะเมเลียวเมญนายกกูเปียงอะเมยอีเตออพญีเอ้าเมดาลิเปียวเลยเมใส่ซุซิซุดอกบ่เปียกะมาหลูแลเตมาจอกดอกเตยดาแท้มาเปียวเนาะบ่เปียเตมะหยาเปียวบาล่ะเปียอ๋องาจอกเมยอ่ะหมูย้อมเมชูเปียวบิเมเปียวดอกเมใส่ซุเอ้านอกมาเปียวเนาะเปียใส่ซุเอ้ลาหันอะจองเลยมาเปียวเนาะงาจองเปียวเมยอ่ะอกงเปียงเปียวเปียวนอกตะตะลุมาเปียวบ่มาถ่าตะตะลุ
မလားမပြောဘူးဘယ်ပြောမှာတော့မင်းကလှဟန်ကြောင်ဘာမှမပြောရမှရှိခဲ့နေပြီအမလွဲ့မောင်လှဟန်ပြဲဘယ်တော့တော့ကမိမလို့မိမရမပြောချင်တော့ဟောဒီရှင်မထဲသိထားတာအမရေမသိတာကြလို့မောင်လှဟန်ရဲ့မင်းနဲ့မှမနစ်ကတင်းအောင်ကြောင်းနဲ့လင်းအောင်မပေါ်တာလေအဲ့ဒီကိစ္စငါသိတယ်ငါဘဒုကိုပြောဘူးတော့ငါဘဒုကိုပြောဘူးတော့အခုမှလူစုံလုံးရှင်းပြနေတာအော်ကိုရဲတော့ခင်ဗျအဲ့ဟာကိစ္စတွေမှာပွဲတဲ့ထည့်ပြောတော့မှာလာဟမ်းပါကွာငါကြောင့်ခဲနေပေါ့ရင်မင်းကြောင့်မီးနဲ့ရှုပ်ပြီ။အိုးမုံလားတမျိုးလုံးတည်တယ်ဘယ်ဘက်တော့တန်တန်ကလေး။ဘာမှမဆန်ဘူးပရိသတ်။ဘယ်တော့ညီနာမည်ကဖိုးပု။မနေ့တုန်းကခိုးမှုနဲ့ထောင်ခွန်းနဲ့ကြာလာကျုပ်တည်။သခိုးမျိုးလေ။ဘယ်တော့စတဲ့ကအလူရောက်လာရင်မနဲ့မကတ်တာပါလို့အရာထဲရှောက်သွား။သွားကြည့်လို့သွားလာမဟုတ်ဘူးချမ်းလာတဲ့အိမ်တွေလိုက်ကြည့်။တွေးရင်သူ့ညီကိုလမ်းဖုံးဆက်။သူ့ညီကနောက်နေ့ကျလာခိုးတာ။သခိုးမျိုးလေ။ခင်ဗျားတို့မုံရွာကပေါ်ဦးရွှေဆိုင်ဖောက်တာဒီကောင်းနေပဲ။ကလေးအပုတ်တွေပေါ်သေးနော်တွေ့မယ်အမလေးမောင်လာဟဲ့နင့်ကြီးလေးဖိုးတောင်းလဲဖိုးရောက်တော့ဖန်ခါရတာလေပြောမှာပဲနောက်ကရဲတွေလိုက်တာအေးတာအဲ့လိုပြောချင်တယ်ဘဲတော့အတန်းမင်းဦးကြီးဘာကြီးတို့မနစ်တုံးကနမကြီးလုတာငါသိတယ်မင်းကပြောဘူးလားမင်းကပြောဘူးလားမောင်လာရဲ့တိုးတိုးပြောပါဟဲ့လိုက်လွင်လာလို့ပါဒါနိုင်ငံသားတီအကုန်ကြိတ်ကြပါလေမပြောပါနဲ့ရှင်းလွန်းလို့ပါပရိသတ်ရေအဖိုးအဖွားတည်သွားကြတယ်စိတ်ကစားနေရှာတာစွာရကဘဒုမလက်မခံလို့တဲ့နွားကြီးခေါ်ခေါ်သွားတာ။အော်ဒါလို့အချက်ခွဲချင်းနော်။တမလေးမောင်လားဟန်ရဲ့။နင့်ကြီးလေးခင်ကြံလဲငါဖင်ခံတာ။ဟောငငယ်တုန်းကကျက်ပါဝင်းရှုံလို့ဇီးပင်အောက်မှာမယုံမေးကြီး။အဲ့လိုပြောချင်းဆိုဘဲတော့တောက်မင်းအမခင်ထော့လင်းများတော့ငါသိ။ဟဲ့နင်းနမနဲ့တောက်ကျက်တော့ကငါပြောသလား။မင်းတော့မတော့ဖာလို့တော့ငါသိ။မထိုးပါဘူးမောင်လားဟန်ရဲ့။ငါမှတာမခံမှာဖာခံတာလားပြောလိုက်တော့။ဟာ။ဟိုကောင်ကအာကိုဝင်းလေဝါခဏလေးဟဲ့ခဏလေးဟိုမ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 ဆိုင်ဝိုင်းနေမှာစိန်လူဝါကြီးတိတာမယ်ဗျာကံဘဲတော့ဝါးကင်ထားလားကွာအတိပါတယ်ဗျာလီးရှင်လိုက်တာဒီမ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 လေးဒီနေ့လေးတဲ့နားထောင်ညံ့တော့ကိုကြီးတွေအမကြီးတွေနားထောင်ညံ့ပြန်အတော်ကြီးတွေဦးကြီးတွေနားထောင်ညံ့တော့အချက်ကဲကလူတွေနားထောင်ညံ့ဟဲ့ဒီလိုက်ရင်ကိုကြီးတွေနားထောင်ညံ့ပါပဲဒီတဲ့မီးတဲ့နားထောင်ရဲ့လက်တန်ကျူကြတဲ့သူကကျူကြတာတည်တော့ရဲ့ကျူဝမင်္ဂလာချိတ်ဆိုင်ဝိုင်းနာရတီကပြန်လီသောတော်ကြီးက
ปู่เนี่ยๆปู่တော့ညံညံရောက်တာပေါ့မြစ်တာကိုညံညံပို့ညံညံပို့တော့စပုတ်တေးရက်ွက်မှာရှိတယ်အကုန်လုံးမြို့သူမြို့သားတွေကြမ်းမှာချမ်းလာချမ်းမှာတော့အလူအတန်းတွေထက်ကတက်လက်လက်ပေးဟာအလူအတန်းတွေပြီးတော့စိန်လူကြီးခဏခဏငားနိုင်လာပေါ့ဒါကြောင့်မြစ်တာကိုဖြည်းဖြည်းလေးပို့တယ်ညံညံပို့မယ်နော်အဖေးလည်းမပါသေးအမေလည်းမပါသေးဦးကြီးလည်းမပါသေးဒေါ်လည်းမပါသေးဒီလေညီမလေးတို့ရေတို့ပါလေနော်လည်းမနော်တို့လည
ကျွန်တော်ပြောလိုက်တာနဲ့တိတ်ချစ်စရာကောင်းနဲ့ပေးတယ်ဗျာအကုန်လုံးစင်းပြီးအာဟွားပေးလိုက်ချင်မင်းရောမလို့ပါနဲ့ဟဲ့နှာခေါင်းရခလျားခံနေပါမယ်ကြီးတိတဲ့ကလေးမိတ်ဆက်ပြီးမယ်နော်ဟာကျွန်တော်ပြည့်လူလေးဟာဆိုရှယ်ပါလေးပါအကျွန်တော်ပြည့်လူလေးဟာဆိုရှယ်ပါလေးပါမင်းကြီးတော်ပြည့်လူလေးဟာလူလေးဟာအဲ့လေလူလေးဟာလေမင်းကပြောနေငါတပည့်တွေပြီဟုတ်ကြည့်လက်စားပဲပဲ ပါမလီစီယာပါမလီစီယာထုံးမြင်ပါပုထုံမင်းကမေတ္တာအပေါင်းမင်းညာတို့နန္ဒမန္တိကလေနိုင်နေနဲ့တက်လမ်းမှာဟောပက်ပက်ဆွဆွကောင်းမင်းကလေးညာသိမ့်မကြိုက်ဘူးကွာမကောင်းငါလည်းလက်နာလာမင်းလည်းလက်နာဒုံးနဲ့ခေါ်လာမှာမဟုတ်တာလက်နဲ့တီးရချားလားမှာပိုရိုတီပိုရိုတီပိုရိုတီအဲ့ဒါ ได้จักรีบากว่ากอทุจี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 
没杨家不？啊，杨家都阿公忙着，恰比什么面吧？恰，哎，包子哎，老板，阿比是的口嘛嘛。少爷讲路你慢咯，阿达你个配呢？哎，俺就啦，没把那个老人家吃啦。俺哈？好的。没让你低落低落，我们保险呢不？都来倒满他了，普通，差了嘛？不带就差了嘛？不得劲。爸爸你讲，爸爸你讲，童年嘛。好，爸爸你那多少年了？六年了。我们老李刚毕业了啦。妈的，公司比阿爸比来钱了。啊，阿爸我，六年没啥比嘛呢？啊。
လင်းခွေကိုကန်ကတီအတော်နဲ့တဲ့စော်ချက်ပါနော်အမေနဲ့မောင်းနေတာပဲဒါကိုအပြာရောင်ကြီးကဝှက်ထားနေတယ်လိုက်အဲ့ဒီဘယ်တော့ဆိုတဲ့ကောင်ငါးတဲ့ဝဲဒီလိုက်ပြီးပြောင်းနေတာအတော်သွက်တဲ့ဇော်ထပါနော်နိမိတ်ကြီးအတော်နဲ့ပါလားဟောဟိုမုံလာဆက်မှုတက်ကကျေးဇူးရှင်လေးစိတ်လူဝါကြီးမရှက်တော့ပါဘူးကတိညာတော့ကျွန်တော်ပေါ်တင်ပြောတော့မယ်ကျွန်တော်မရှက်တော့ဘူးကျွန်တော်ဆိုင်အဖွဲထဲမှာလေလေမယားတွေပါတယ်အဲငါတို့ချောင်းမယ်ဘွာတရီဘေးလေမယားတွေပါတယ်ဘယ်လေမယားတွေလဲဆိုရင်အဲပမဒီနဲ့လကွင်းလီရလင်မယာဩအလုတ်အလုတ်အလုတ်ပါကြီးတီနဲ့မောင်တီရလင်မယာကတ်နေရဆိုင်းစီရနဲ့နှဲစီရကလင်မယာလူစနော်နဲ့ဆိုတော့ကဘာမှမတတ်ဘူးလို့ဟာတော့လေပြပြီးလာအမလေးအမေတီလာအောင်စင်းနေမယ်သူကတမောက်အောက်စင်းလိုက်ရင်တော်သွားမှာပါအကျံဖန်ကောင်းနေဗျမစေးရဘူးဇော်ထက်နော်လင်းခွေကိုကိုင်ကတီအတော်ပွက်တဲ့စော်ထက်ပါနော်စီရိုဤစီရိုဤဟောလက်ကြောင်ဘာဆက်ဘာဆက်တနာပါလေဘာဆက်ကဂျိုင်နဲ့ရောက်နေတာသူဘယ်လိုမှမမြင်အောင်ထမ်းမို့လေအေးတော့ဒီဘက်ကြောင်အောက်ထဲရောက်နေမေမေဘာဘာလာမလဲဦးအောက်ထဲရောက်တယ်လို့ရောက်တာမဟုတ်ဘူးမနေ့ကအရေးစစ်လက်ဖေးသွားတော့တာမတော်မရှင်းမလဲပြန်လာလို့ချာအော်လေလူနေရှုပ်နေတော့ तू ကမသိမသားပြန်လာလားဆိုင်နဲ့ရောက်မှပြောတာကျွန်တော်မတော်မရှင်းခဲ့ဘူးတဲ့ပလာတာတစ်ခုနဲ့လက်ဖေးတစ်ချက်ဘယ်ဆိုင်တော့တာလို့ဆိုအရေးစစ်တဲ့လာတော့ပါသေးတယ်ခမလူဆိုလို့ရှင်းပြဟာမိကိုင်းဆက်ကိုင်းမိကိုင်းဆက်ကိုင်းဟာဆိုရာစစ်တီတမီရှင်နင်းနဲ့ငါလည်းဘယ်သူကကြီးရောမှန်လေးချအတိုင်းကြည့်ကြပါလားအမေရတော့ဒူလိုပါပဲတတ်နိုင်ဘူးကခေါ်နေကြနိုင်ခေါ်ရမှာပဲတမီရှင်နာမည်လေးပြောစမ်းအမီနာမည်စန္နာဆွေးလို့ခေါ်ပါတယ်။လက်ဟန်ဘယ်သူတဲ့တော့ရေနံကြီးရဲ့ဟုတ်ပြီရေနံကြီးနန်းဒီကမာကြီးလည်းနန်းတာဟာရေနံကြီးမဟုတ်ဘူးကဒါ95ကြီးပေါက်ပွဲအားကောင်းလေဖုန်ခန့်ဝဲဝဲနေကြမင်းနှစ်ဖူးစင်းကုန်မယ်အဲ့ဒီမဲ့မရှင်းလားပါဘူးစလစ်ကချောင်းနေလက်ထက်ကြံနေတယ်ဟာသမီးနဲ့ချီသမီးရဲ့နာမည်လေးပြောစမ်းသမီးနာမည်လဲလဲပါဆရာလဟံဘယ်သူလဲရောမျက်လက်ဆရာလဲလဲပါဟေးဖနဲ့မျက်လက်ဆရာမှာတော့ဟေးမျက်လက်ဆရာဆိုရင်ငါဘဲဦးနဲ့ဖွဲ့ပေးသားမှာမအားသေးဘူးငါပဲမြစ်ပြုတ်သွားတော့ဟာမကြီးရိုက်နောက်ထပ်ကြပြီးတယ်ဟာဆိုရာစစ်တီသမီးရှင်သမီးရဲ့နာမည်လေးပြောစမ်းသမီးနာမည်ရှယ်ရီပါဆရာဟမ်ဂျယ်ရီဟာဟမ်ဂျယ်ရီစားကြည့်နေဂျယ်ရီမရှိလူရဲ့ကြောင့်ဆုတ်မလားဟာမောင်ရဆက်မှုတစ်တီးကိုအပ်ခပြရစေဒီကလေးမလေးကဝါသနာရှင်ပါပြီးကြတဲ့သတင်းကျွတ်လာတဲ့ကကျွန်တော်နောင်ချိုမှာတော့တည်တာရှမ်းပြည်နယ်ဆိုင်ထဲမှာတချင်းစုလိုက်ချင်လို့ဆိုလို့ကျွန်တော်ခေါ်လာတာပါသူကမြန်မာမဟုတ်ပါဘူးတိုင်းရင်းသူလေးရှမ်းမာလေးပါဒါကြောင့်မို့လို့အပားမြတ်ပါရင်ခွင့်လွတ်ပါလို့တောင်းပန်ပါရစေတမီရှင်ဒါဟိုပေးတက်ကိုမကြောက်ပါဘူးနော်ပေးတက်ကိုမကြောက်ရဘူးဆိုတော့ကမလေးမစားမဟုတ်ဘူးကိုယ့်ရဲ့အမှုပညာရဲ့စွမ်းအားကိုထုတ်ပြရမှာဟုတ်လားတမီအတန်တော့ဝင်တာပေါ့အေးအောက်ထပ်ပြီးအော်ဦးနော်ဟုတ်ကဲ့မရှက်နဲ့အော်ဟော့ဆိုရာစစ်တီထွက်လာပြီမင်းညကအတန်မထွက်ဘူးတညကိုသူခင်ရတဲ့အပုတ်15ပုတ်20လောက်ဆိုရတာပေါ့နော်နှစ်ပုတ်ထဲပါဟဲ့ကောင်းပါလေလုံးလုံးဘုံဝင်မြင့်သွားမှာဟုတ်ကဲ့ဆိုရတယ်ကတိတော့အတုံးလိုက်ဟိုစိတ်သူကတို့ဒီပွဲနေဆိုရင်ပွဲအားလုံးခုနစဲနဲ့နှစ်ပွဲမြောက်ကျွန်တော်တီးရတာပါမနေ့ပြန်ကျွန်တော်တို့မန္တလေးသာသနာပိမ္မာအဲ့ဒီဥလသိမ့်ပိမ္မာကပြီးရတယ်တခါဥလသိမ့်ပိမ္မာနှစ်ခါကြီးတီးရမှာအဲ့ဒီဥလသိမ့်ပိမ္မာနဲ့ဘောနော်ဒါကြောင့်မို့လို့လေစိန်သူဝါတို့ပြတ်ပတ်ပါတယ်အဲအသက်ကြီးလာမ
三本拿拉对半本拿拉没对吧？三本拿白？啊，大家来玩溜溜呢，那谁呢？可能那比罗嘛？啊，没听下我弄个利息的嘞？没有你过？苏老的 CD 里呢，电脑塞得破了，好得了，奶奶塞在地表没？娘生说：“弟弟妈，弟弟妈，谁人呐？”娘生说：“弟弟妈，乐丹土家，乐丹土家，看谁都来来吧。”哎哎，阿弟，阿弟，我的啥好没了不？俺都嘛的，都落毛了不吧？娘生说：“弟弟妈，弟弟妈，谁人呐？”多多鸡，多多鸡，多多鸡，多多鸡。看那里在看病那套嘛，见到我隔壁小人人家他那个不拉塞他嘞，见到我十对小娃人家他不保护，不拉塞说了，把看那里说的，见到对面阿里地表。多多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 多
ုင်မြည်တာဆိုင်မှာဟောတိတ်ချခဏလေးနားထောင်ကြည့်ပါနည်းနည်းခက်တယ်နော်တိတ်ချတိဟိုជីပုတ်ជីပုတ်ជីပုတ်ជីတိတ်စတိုင်ဟာကျွန်တော်ဆိုင်တက်ဖွဲ့လုံးနဲ့ပိတ်သက်နေကျွန်တော်မိတ်ဆက်ပြီးပါရန်လေးကျန်နေတယ်ကျန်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 တယ်က
Y ya me voy a tocar.